လူကြီးကဝတ်သားကိုကိုင်းလိုက်တာလေချက်ချင်းကြီးတခုခုမားနေတယ်လို့ခန်းစားလိုက်ရတယ်ပြီးတော့တေးချလီအနှံ့ခံကြည့်လိုက်တယ်တကယ်ပဲပုံနေကြပြီဒါပေမဲ့ပြိုင်ပွဲမှာသူရွေးချယ်စရာတခြားအသားတွေမရှိတော့ဘူးပရိသတ်တွေရဲ့အန့်တော်ဝေခွေးမရတဲ့အချီတွေအောက်မှာလူကြီးကပဲပြားတစ်ပန်းခံကိုယူလိုက်တော့တာပဲပရိသတ်တွေကတော့နားမလည်နိုင်အောင်ဖြစ်နေကြတယ်ဒါပေမဲ့သူတွေးတော့နေဟိုအချီမရှိဘူးသူကခရမ်းတီတုံးကိုတဝက်ချလိုက်ပြီးချက်ချင်းထွင်းထုတော့တာပဲသူ့လှုပ်ရှားမှုတွေကမြန်ဆန်ပြီးတိကျတယ်ပျော်ဤနေတဲ့ခရမ်းတီကသူ့လက်ထဲမှာတစ်သားဖြစ်သွားတယ်လို့ပဲမကြခင်မှာပဲသူကခရမ်းတီကိုဟင်သာရုပ်ပုံစံထွင်းထုလိုက်နိုင်တယ်ဒိုင်လူကြီးတွေကသူ့ဓာတ်သွားကြွားချေမှုကိုအမတ်ပြီးဖေးလိုက်ကြတယ်ဒါပေမဲ့သူနောက်ပါဆက်လို့မလဲဆိုတာသူတို့နားမလည်နိုင်အောင်ဖြစ်နေကြတယ်ဘာလို့လဲဆိုတော့ဟင်းသွဲမှာဝတ်သားပါရမယ်လို့သတ်မှတ်ထားလို့လေဒါပေမဲ့လူကြီးကဝတ်သားကိုထီတောင်မထီသေးဘူးအဲ့ဒီအစားသူပဲပြားကိုနောက်ဆုံးတော့နှုတ်ဆင်းလိုက်တော့တာပေါ့ပြီးတော့ကြံနေတဲ့ခရမ်းတီတွေကိုစက်ကူလိုပါးလေးတွေလှီးချက်လိုက်ပြီးပဲပြားနဲ့ရောပြီးလိုက်လိုက်ကစီပူထဲမှာကြောလိုက်တယ်အစီအစဉ်မှုကရေးသွက်နေတော့မှာပဲလူကြီးက sauce လောင်းချပြီးသူ့ဟင်းပွဲကိုအပီးတက်လိုက်တယ်ဟင်းပွဲကဘလောက်ပဲလာပါနေပါစေဒိုင်လူကြီးတွေကမီးစမ်းဖို့ညှင်းဆက်လိုက်ကြတယ်ဒီတပွဲရဲ့ခေါင်းစဉ်ကဝတ်သားပါဝင်ရမယ်လို့သတ်မှတ်ထားလို့လေအဲ့ဒါကိုကြားလိုက်တော့လူကြီးမှတခြားရွေးစရာမရှိတော့ဘူးဒါပေမဲ့သူအမှန်တိုင်းပွားပြလိုက်မှအဲ့ဒီအခါမှာပဲဒိုင်လူကြီးတွေသဘောပေါက်သွားကြတာစီဇန်သူဒီပေးထားတဲ့ပါဝင်ပစ္စည်းတွေကပုံနေတယ်ဆိုတာကိုပေါ့ဒါနဲ့ပဲသူတို့ကချွင်းချက်အနေနဲ့ဟင်းပွဲကိုမီးစမ်းကြည့်ဘူးသဘောတူလိုက်ကြတယ်သူတို့ထင်မထားပဲအရသာကမယုံနိုင်လောက်အောင်ကောင်းလွန်းတာကြောင့်စားလို့မဝေးနိုင်အောင်ကိုထစ်သွားကြတယ်ဒါပေမဲ့လူကြီးကစောင်းဆန်းခန်းကိုပြန်ရောက်လာတော့တခြားပြိုင်ပွဲဝင်တွေကသူ့ကိုလောင်ပြောကြတယ်သူဟင်းပွဲကခေါင်းစဉ်နဲ့လုံးဝမဆက်ဆိုင်ဘူးသူနိုင်စရာအခွင့်အရေးမရှိဘူးလို့ပြောကြတာပေါ့လူကြီးကတော့ပြင်းငင်းခွန်မနေခဲ့ဘူးသူကတိတ်စိတ်ပဲစင်ဘောကဆင်းသွားခဲ့တာထင်ထားတဲ့အတိုင်းပဲဒိုင်လူကြီးတွေကအမြင်မတူပဲနှချမ်းကွဲသွားကြတယ်တချို့ကသူ့ဟင်းပွဲကခေါင်းစဉ်နဲ့မကိုက်ညီဘူးလို့ပြောကြတယ်တချို့ကတော့တားကိုဖန်တီးမှုရှိတယ်လို့ယုံကြည်ကြတယ်ဘာလို့လဲဆိုတော့သူကပဲပြားကိုအသားလိုအရသာရှိအောင်လုပ်ပြနိုင်ခဲ့တာလေပြီးတော့အစားတောက်ချော်စားတဲ့သူတွေအတွက်ဆိုရင်လည်းပြည့်စုံတဲ့ဟင်းပွဲဖွင့်နိုင်လေပေါ့စီဇန်2တွေဒီအကြောင်းကိုကြားသိလိုက်ရတဲ့အခါသူ့ရဲ့စမ်းသစ်တဲ့ဟင်းပွဲကိုမြင့်တင်ပေးဖို့ဆုံးဖြတ်လိုက်ကြပြီးစားသုံးသူတွေကိုပဲဆုံးဖြတ်ခိုင်းလိုက်ကြမထင်မထားပဲဒီဟင်းပွဲကလူကြိုက်များပြီးအယံအောင်မြင်သွားတယ်လူကြီးရဲ့အောင်ပွဲကလည်းတကယ်ကိုထိုက်တန်ပါတယ်ဗျ